ကျန်းရှင်းစင်တာရဲ့ဝတ်တန်းချိန်ခါကန်ဆယ်မဲ့အစီအစဉ်ကိုစတင်လိုက်ပါပြီ2019ဇူလိုင်10ရက်ကနေအောက်တိုဘာ9ရက်နေ့အထိကျန်းရှင်းစီးတီးကျန်းရှင်းစကွဲနဲ့ကျန်းရှင်းစင်တာအားလုံးမှာ7000ဝယ်ယူသူတိုင်းကန်ဆယ်မဲ့တစ်ခုရယူလိုက်ပါသိန်းချောင်းရိုင်းဂျန်နာနှင်းစီကွန်တိုတိုက်ခန်းတစ်ခန်းအပါဝင်တမိုးကြီးစုမဲပေါင်းတစ်ဖောင်ကိုမဲပေါက်ပေးမှာမို့ကျန်းရှင်း PM မန်မာဝင်သားဝော်တော်လုံမယ်နော်အော်တိုဘားလာတရက်နေ့ကချွေချွတ်ဒီကွေးမှာပြုတ်လုခဲ့တဲ့ချွေအဖန်ရဲ့ရှင်းနေပြည့်နှစ်ပတ်လည်အတွက်စုပေးပွဲအခမ်းအနားမှာနိုင်ငံကျော်ဆူရော်ရီပြည်တွင်းအမှုပညာရှင်တွေတက်ပညာရှင်တွေနဲ့နာမည်ကြီးမော်ဒယ်တွေတက်ရောက်လာခဲ့ပါတယ်။ရေဒီယိုစီစဉ်ဖြစ်တဲ့ချွေအဖန်ကဒီနှစ်စဉ်နှစ်တိုင်းနှစ်ပတ်လည်နေ့တွေမှာနာမည်ကျော်ဆိုရှင်တွေအတွက်အကောင်းဆုံးစုပေးရွေးချယ်ပေးနေတာဖြစ်လို့ဆူရော်ရီအတွက်ဒီနေ့ဟာဒီအကွန်ရဆုံးမိတ်ဆွေလို့လည်းပြောလို့ရပါတယ်။စုပေးပွဲမှာတော့မြန်မာအိုက်ဒိုစီစဉ်သူကတော်တန်စီဝင်ဆူရော်ရီကသင်ချင်းနေတဲ့သူဖြောပြခဲ့ကြပြီးခုနောက်ပိုင်းလူငယ်မင်္ဂလာပရိသတ်တွေကမှအဝင်းလိုလူသိများတဲ့မော်ရီဆာပီဝင်းနဲ့ပါဝင်ပြောပြခဲ့ပါတယ်။ချွေးဖန်ရဲ့နှစ်ပတ်လည်နေ့တွေကိုနှစ်စဉ်နှစ်တိုင်းပြုလုပ်ခဲ့တာနဲ့ပတ်သက်ပြီးဦးကိုစောကအခုလိုပြောပါတယ်။ကျွန်တော်တို့ချွေးဖန်ကိုနှစ်စဉ်နှစ်တိုင်းအားပေးတဲ့တချစ်သူတွေမိဘပြည်သူတွေပေါ့နော်။အဲသူတို့စိတ်ချမ်းသာပျော်ရွှင်မှုလဲရရှိခြင်းနဲ့ကျွန်တော်တို့ချွေးဖန်ရဲ့ထူးခြားတဲ့အစီအစဉ်တွေတင်ဆက်မှုတွေပျော်ပြမှုတွေကိုလည်းခံစားစေခြင်းနော်။အဲ့တော့အားလုံးပြည်သူပြည်သားတွေနဲ့ပျော်ရွှင်စေခြင်းနဲ့ပေါ့နော်အဲဒီအစီအစဉ်လေးတွေနဲ့ထူးထူးခြားခြားနှစ်ဆင်တင်ဆက်ရခြင်းဖြစ်ပါတယ်ဒီနေ့စုပေးပွဲမှာတော့မြမတန်စင်စုကိုအစိုးရသွန်းခစ်ပေါ်အမျိုးသားသေးသန့်ရှင်စုကိုဖြိုးပြစ်ဆုံးခစ်ပေါ်အမျိုးသမီးသေးသန့်ရှင်စုကိုဂျူဝဲ NTV ဒါရိုက်တာစုကိုထူးပိုင်ဆုံး Facebook သေးသန့်ရှင်စုကိုစောလာထော်ဝါသပင်ထူးချွန်စုကိုချွေမန်းချမ်းသာနဲ့ပွဲတက်အလှဆုံးဖခင်စုကိုမေကြီးတို့ကရရှိခဲ့ပါတယ်တူတူကြကြအနေနဲ့မြမကနေကဘာထီအောင်မြင်သူစုကိုပေးခဲ့ပြီးဒီစုကိုမော်ရီဆာပီဝင်းကရရှိခဲ့ပါတယ်တင်းတကာစုပေးတဲ့အနေထားကလူပညာရှင်တွေအတွက်အကျိုးရှိစေတယ်လို့မြင်မိသူကတော့မနှောပါကျွန်တော်အမြင်ကတော့ဒီလိုနှစ်ပတ်လည်ဒီလိုတနေ့တခါစုပေးနဲ့လေ့ထလေးရဒီနုပညာရှင်တွေတော့ကတော့တော်ကြိုးရှိရလို့ကျွန်တော်မြင်ပါတယ်ဗျာပရိသတ်တွေမတည်သေးတဲ့နုပညာရှင်တွေရောတည်ပြီးသားနုပညာရှင်တွေရောဖြစ်ဖြစ်နေတဲ့နုပညာအားလုံးတချင်းကြိုက်တယ်အဲ့တော့တချင်းတွေမှာဘယ်သူပဲဖြစ်ဖြစ်ဒံပေးစုပေးပေါ့နော်အစုပေးတဲ့ကလေးရှိတဲ့ခါမှာကျွန်တော်လုံးလုံးရတာအားရှိတာပေါ့ဗျာရလို့ရညာရခဲ့တော့လည်းပျော်မိတာပေါ့နော်အဲ့လိုမျိုးလေးဆိုအကျိုးရှိပါတယ်ဒီအယံကိုကောင်းပါတယ်ပွဲတက်ရောက်လာခဲ့တဲ့ရဲရင်အောင်ကတော့ကြော်ပြေးမပါပဲပုပ္ပပပွဲတက်ခဲ့ရလို့ပြောနေပါတယ်ဒီရွှေရဖန်ရှင်းနေပြပွဲပေါ့နော်ကျွန်တော်ခါတိုင်းနှစ်တည်းကကျွန်တော်ကြော်ပြေးအစီအစဉ်နဲ့စုပေးပွဲတွေလုပ်တဲ့နှစ်တည်းရရတယ်ကျွန်တော်ကြော်ပြေးအနေနဲ့ပါကျွန်တော်ပါဝင်ခဲ့ပါတယ်အဲဒီနေ့ကတော့အထူးကြောက်ပေါ့ကြော်ပြေးအနေနဲ့မပါပဲနဲ့ကျွန်တော်ပေါ့ပွဲတက်ရတဲ့ပွဲကိုကြော်စရာကောင်းပါတယ်